بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على نبينا محمد وعلى آله وصحبه أجمعين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ولكل وجهة هو موليها فاستبقوا الخيرات صدق الله العظيم وقال تعالى في موضع آخر أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم تعاونوا على البر والتقوى ولا تعاونوا على الإثم والعدوان صدق الله العظيم ချစ်ခင်လေးစားပါတော့မိတ်ဆွေပေါင်းတို့ခင်ဗျာအခုတင်ဆက်မဲ့အစီအစဉ်ကတော့ကျွန်တော်ရဲ့ဒီ Vivid Light ပွင့်လင်းရောင်ချီအမည်ရှိတဲ့အစ္စလာမ်ဆိုင်ရာသုတေသနနဲ့အစ္စလာမ်အတွေ့အခေါ် Islamic Research and Islamic Thought ဆိုပြီးတော့ခေါင်းစဉ်အမည်ပေးထားတဲ့ Facebook စာမျက်နှာကနေအပတ်စဉ်စနေနေ့ညမှာတင်ဆက်မဲ့အစ္စလာမ်အသိပညာပေးဆိုတဲ့အစီအစဉ်တစ်ရက်ပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာအခုကျွန်တော်တင်ပြလိုတဲ့အကြောင်းအရာရဲ့ခေါင်းစဉ်ကတော့မတူကွဲပြားမှုတို့မှတူညီသောပန်းတိုင်စီတို့ပဲဖြစ်ပါတယ်မတူကွဲပြားမှုတွေကနေတူညီတဲ့ပန်းတိုင်တစ်ခုကိုတွားရောက်ကြရအောင်ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တင်ပြလိုတာပဲဖြစ်တယ်ဒီခေါင်းစဉ်ကိုတင်ပြရတဲ့အကြောင်းရင်းဟာဆိုရင်လည်းပဲကျွန်တော်တို့တွေပတ်ဝန်းကျင်မှာတွေ့မြင်နေရတဲ့အခြေအနေတွေအပြောင်းလဲတွေမတူညီမှုတွေအဲ့လိုအရာတွေမြောက်များစွာတစ်နေ့ထက်တစ်ခြားအကွဲလွဲဆိုတဲ့ပုံစံတွေမတူညီမှုတွေမြောက်များစွာတွေ့မြင်နေရတယ်အဲ့ဒီလိုမတူညီမှုတွေဆိုတာပတ်ဝန်းကျင်မှာရှိနေမှာပဲရှိနေတဲ့မတူညီမှုတွေကြားထဲကနေကျွန်တော်တို့တွေဟာတူညီတဲ့ပန်းတိုင်တစ်ခုကိုရှာဖွေပြီးတော့တွာလာနိုင်မယ်နေထိုင်တတ်မယ်လှုပ်ဆောင်တတ်မယ်ဆိုရင်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကြီးကတကယ်ကိုလှပတယ်တာယာပျော်ရွှင်ဖွယ်ကောင်းတဲ့ချစ်စရာကောင်းတဲ့အဲ့လိုပဲအကျိုးဖြစ်ထွန်းမဲ့ပတ်ဝန်းကျင်ကြီးတစ်ခုဖြစ်နေမှာပဲဖြစ်တယ်အဲ့ဒီမှာကျွန်တော်တို့တွေဟာတူညီတဲ့ပန်းတိုင်တစ်ခုကိုတွားနေကြတယ်လို့တယောက်နဲ့တယောက်ကိုအမြင်မထားနိုင်တော့ဘူးမဖြစ်ကြတော့ဘူးဆိုရင်ကျွန်တော်တို့ရဲ့ဒီမတူကွဲပြားမှုတွေဟာတစ်ခုနဲ့တစ်ခုကြားထဲမှာခိုက်ရန်တွေဖြစ်ပွားလာရန်တွေဖြစ်ပွားလာမယ်တိုက်ခိုက်မှုတွေဖြစ်ပွားလာမယ်ကျွန်တော်တို့ပတ်ဝန်းကျင်ကြီးနစ်နာမယ်ဆုံးရှုံးမယ်ကျွန်တော်တို့အင်အားတွေကုန်ခန်းသွားမယ်ကျွန်တော်တို့တွေတဖြည်းဖြည်းနဲ့လမ်းဘေးဘဝကိုရောက်သွားမယ်အဲ့ဒီဟာကျွန်တော်တို့တွေရဲ့သမိုင်းစာမျက်နှာတွေမှာကြည့်လိုက်မယ်ဆိုရင်လည်းပဲကျွန်တော်တို့တွေရဲ့ကြရှုံးခြင်းဆိုတဲ့အကြောင်းရင်းကြီးအကြီးမားဆုံးသောအကြောင်းရင်းကြီးဟာဒီအချက်လက်ပဲဖြစ်တယ်ကျွန်တော်တို့တွေဟာတယောက်နဲ့တယောက်ဖေးမမှုတောင်းတယောက်နဲ့တယောက်နားလည်မှုမတူညီမှုတွေကြားထဲကနေတူညီမှုပန်းတိုင်တစ်ခုကိုကျွန်တော်တို့တွေထုတ်ပြီးတော့ကျွန်တော်တို့တွေအနေနဲ့စူးစမ်းကြမယ်ကိုယ့်ရဲ့ယက်တီချက်ဘယ်လိုရှိလဲအဲ့ဒီယက်တီချက်နဲ့အညီမိမိရဲ့အလှကိုမိမိဆင်ပြီးတော့ရှေ့ဆက်ကြမယ်ဆိုတဲ့အတွေးတွေကြိုးပမ်းမှုတွေမရှိကြတဲ့ပုံမှာကျွန်တော်တို့တွေတမိုင်းမှာလည်းပဲအများကြီးနစ်နာဆုံးရှုံးခဲ့တာတွေတွေ့ရတယ်အဲ့လိုပဲကျွန်တော်တို့ယနေ့အချိန်ကာလပေါင်းဝန်းကျင်မှာလည်းပဲအများကြီးပဲနစ်နာနေတာကိုကျွန်တော်တို့တွေတွေ့မြင်ရတယ်ခင်ဗျအဲ့ဒီပုံမှာကျွန်တော်တို့ဒီအစ္စလာမ်သာနာတော်ကိုလက်ခံထားရှိတဲ့မိတ်ဆွေတွေအနေနဲ့လည်းကြည့်လိုက်မယ်ဆိုကျွန်တော်တို့ကပုံစံနှစ်ခုမှာကျွန်တော်တို့ကမတူကွဲပြားမှုလေးတွေကိုရင်ဆိုင်ရပါလိမ့်မယ်အဲ့ဒီရဲ့ပုံစံတစ်ခုတည်းကတစ်ခုကတော့ကျွန်တော်တို့တွေဘာသာရေးဆိုင်ရာအရာပဲဖြစ်ဖြစ်ဘာသာမတူတဲ့မိတ်ဆွေတွေကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်တွေနဲ့လက်တွဲနေထိုင်တဲ့နေရာမှာလည်းပဲကျွန်တော်တို့တွေမတူညီမှုတွေတွေ့ရမတူညီမှုတွေကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီမတူညီမှုတွေကြားတွေထဲကမှကျွန်တော်တို့က building understanding လို့ခေါ်တဲ့နားလည်မှုတစ်ခုကိုကျွန်တော်တို့တွေက
ရယူရမယ်တိဆောက်ရမှာဖြစ်တယ်တိဆောက်ရမယ်အဲ့လိုတိဆောက်တဲ့နေရာမှာကျွန်တော်တို့တွေရဲ့ဘာသာတရားရဲ့ချပြထားတဲ့စီးမြင်ဥပဒေတွေစီကန်းတွေကိုချိုးဖောက်ပြီးတော့နားလည်မှုရယူတဲ့ပုံစံမျိုးမဖြစ်ရဘဲနဲ့ကျွန်တော်တို့တွေကကျွန်တော်တို့ရဲ့တရားစည်းပေါင်ထဲမှာနေထိုင်မယ်တစ်ဖက်သားကိုလည်းဒုက္ခမပေးဘူးတစ်ဖက်သားကိုလည်းထိခိုက်နေတာမပြုလုပ်ဘူးရိုင်းပင်းကူညီလို့ရတဲ့နေရာမှာလက်တွဲလှုပ်ဆောင်လို့ရတဲ့နေရာမှာလက်တွဲလှုပ်ဆောင်ပြီးတော့ကိုယ့်ရဲ့တရားစည်းပေါင်ဥပဒေပေါင်ထဲကနေနေပြီးတော့လှုပ်ဆောင်သွားတတ်အောင်လဲကျွန်တော်တို့တွေလေ့ကျင့်ရမယ်အဲ့ဒီလိုအမြင်လဲထားရမယ်အတွေးခေါ်လဲရှိရမယ်လှုပ်ဆောင်ချက်တွေလဲရှိနေရမယ်အဲ့ဒီဟာဆိုရင်လည်းပဲတနေ့ထက်တခြားပိုပြီးတော့အရေးကြီးလာတယ်လိုအပ်လာတယ်ယနေ့ကဘာကြီးတစ်ခုလုံးကဖုန်းတစ်လုံးထဲမှာထည့်ထားလိုက်လို့ရတယ်ဖုန်းတစ်လုံးထဲမှာယနေ့အမေရိကမှာဖြစ်နေတဲ့သတင်းတွေအချက်လက်တွေအားလုံးကိုချက်ချင်းဒီကနေပဲကျွန်တော်တို့ကြည့်လို့ရတယ်ဟိုမှာဖြစ်နေတာတွေအားလုံးကအဲ့ကနေ live link လိုက်တယ်ကျွန်တော်တို့ဒီကနေကြည့်လိုက်တယ်အဲ့လိုပဲကဘာကြီးတစ်ခုလုံးကဒီဖုန်းတစ်လုံးလက်ဖွားတစ်ခုမှာပဲဖြစ်သွားတဲ့ခါမှာကျွန်တော်တို့တွေအားလုံးကတယောက်နဲ့တယောက်အချိတ်ဆက်တွေ connection တွေဟာအရင်တုန်းကလူတွေအိမ်မက်တောင်မမက်ဘူးတဲ့အတိုင်းအတာမျိုးတွေထက်တောင်ပိုပြီးတော့ကျွန်တော်တို့တွေမှာပွင့်လင်းမြင်တာမှုတွေအချိတ်ဆက်တွေဖြစ်လာတဲ့အခါမှာပွင့်လင်းမြင်တာမှုတွေရှိရမှာနဲ့အတူတူတယောက်နဲ့တယောက်ကြားထဲမှာအဲ့လိုပဲနားလည်မှုတိဆောက်တဲ့ harmony ဆိုတဲ့အကြောင်းတရားကြီးဟာဆိုရင်လည်းတော်တော်ပဲအရေးကြီးလာတယ်ခင်ဗျအရေးကြီးလာတယ်ဒီအချက်ကိုအုပ်ချုပ်တဲ့အစိုးရတွေအနေနဲ့လည်းဒါတွေကိုလှုပ်ဆောင်နေတာတွေတွေ့ရတယ်အဲ့လိုပဲကျွန်တော်တို့တွေဘာသာဝင်တွေအထူးသဖြင့်တော့ကျွန်တော်ကတော့အစ္စလာမ်ဘာသာဝင်မိတ်ဆွေတွေကိုပို့ပြီးတော့ပြောချလိုတယ်ကျွန်တော်တို့တွေအစ္စလာမ်ဘာသာဝင်မိတ်ဆွေတွေအနေနဲ့လည်း building understanding လို့ခေါ်တဲ့ကျွန်တော်တို့တွေနားလည်မှုတည်ဆောက်တဲ့အခန်းကဏ္ဍတွေ harmony ဆိုတဲ့လိုက်လျောညီထွေစွာတဟဇာတာဖြစ်စွာနဲ့နေထိုင်တွာလာမှုဆိုတဲ့ system ကြီးတစ်ခုပုံစံကြီးတစ်ခုဟာအရန်ပဲလိုအပ်ပါတယ်ရှိရမယ်အဲ့ဒီရဲ့ပုံစံဘယ်ပုံဘယ်နည်းနဲ့ဖြစ်ရမလဲကဏ္ဍတိုင်းမှာစီးပွားရေးမှာလူမှုရေးမှာနိုင်ငံရေးမှာပညာရေးမှာကျန်းမာရေးမှာစသဖြင့်အခန်းဘဝရဲ့အခန်းကဏ္ဍတိုင်းမှာကျွန်တော်တို့တွေဟာနိုင်ငံတော်ရဲ့ဥပဒေဘောင်ထဲကနေကောကျွန်တော်တို့ရဲ့ဘာသာရေးရလွတ်လပ်စွာကိုးကွယ်ပိုင်ခွင့်ဆိုတဲ့ဥပဒေဘောင်ထဲကနေပါနေထိုင်ပြီးတော့ကျွန်တော်တို့ဟာနားလည်မှုတွေတည်ဆောက်မယ်အဲ့ဒီလိုပဲတဟဇာတဖြစ်မှုတွေကိုကျွန်တော်တို့ပြုလုပ်ယူရမယ်အဲ့လိုမတူညီတဲ့အရာတွေနဲ့ကျွန်တော်တို့ဟာတူညီတဲ့ပန်းတိုင်တစ်ခု comment point လို့ခေါ်တဲ့တူညီတဲ့ပန်းတိုင်လေးတစ်ခုဇုံမှတ်တစ်ခုကိုကျွန်တော်တို့ရှာဖွေရမယ်အစ္စလာမ်ကလည်းပဲဒါကိုတင်ပြထားတယ်တင်ပေးထားတယ်ကုရ်အာန်ကျမ်းတော်မြတ်ထဲမှာဘယ်လိုလာရှိလဲဆိုတော့ယာအာလ်ကီတာဘ် تعالوا إلى كلمة سواء بيننا وبينكم အိုမိုးကြကျမ်းတွေကိုလက်ကင်ထားရှိတဲ့ပုဂ္ဂိုလ်တွေအိုအင်ဂျီလ်ကိုကင်ထားတယ်တမန်တော်အီဆာဂျီဇက်ပေါ်မှာကြားခဲ့တဲ့မိုးကြကျမ်းကိုကင်ထားပါတယ်ဆိုတဲ့ခရိယာနေအဲ့လိုပဲတမန်တော်မူဆာပေါ်မှာကြားရောက်ခဲ့တဲ့မောရှိပေါ်မှာကြားရောက်ခဲ့တဲ့တောင်ရာဆိုတဲ့ကျမ်းတွေကိုလက်ကင်ထားပါတယ်ဆိုတဲ့ဂျူးလူမျိုးတွေအဲ့လိုပဲမိုးပေါ်ကြားရတယ်ဆိုတဲ့မိုးကြကျမ်းဖြစ်တဲ့လက်ခံထားတဲ့ယုံကြည်ထားတဲ့လူတွေအားလုံးကိုကုရ်အာန်ကဖိတ်ခေါ်ခိုင်းတယ်အဲ့ဒီမိုးကြကျမ်းတွေအားလုံးကိုလက်ခံထားတဲ့လူတွေအားလုံးတားလောင်အတင်းတို့လာခဲ့ကြတယ်အီလာကလီမာတင်ဆဝါအင်ဘိုင်နာနာဝဘိုင်နာကွမ်အတင်းတို့ရဲ့ငါတို့ရဲ့ဂျားထဲမှာရှိနေတဲ့တူညီတဲ့စကားရက်ဘက်ကိုလာခဲ့ကြပါဒါက comment point တစ်ခုကိုကုရ်အာန်ကလည်းပဲသင်ပေးတယ်ယနေ့ကျွန်တော်တို့တွေဘာသာတရားမတူညီတဲ့လူတွေဂျားထဲမှာလည်းပဲအဓိကလူတယောက်နဲ့တယောက်ကျွန်တော်တို့တွေတွေးဆုံတယ်လူတယောက်ရဲ့အိမ်ကိုကျွန်တော်တို့တွားရောက်ပြီးတော့လဲတယ်အထဲထဲမှာတွားပြီးတော့ဂုံတီရှိစွာနဲ့ကျွန်တော်တို့ဝင်ရောက်လို့တယ်ဆိုရင်ဖွင့်ထားတဲ့တကောက်ကနေကျွန်တော်တို့ဝင်သားတယ်ဖွင့်ထားတဲ့တကားအကယ်၍ကျွန်တော်မဟုတ်ဘူးပိတ်ထားတဲ့တကောက်ကနေကျွန်တော်ဝင်မယ်ဆိုရင်တကားရိုက်ချိုးရမယ်အထဲရောက်ရင်တခိုးပြောခံပြီးခေါင်းပေါအောင်မယ်ရိုက်ခံရအောင်မယ်ဒါပေမဲ့ကျွန်တော်တို့ကဖွင့်ထားတဲ့တကောက်ကနေကျွန်တော်တို့ဝင်တော့မယ်ဆိုရင်ဧည့်တယ်လာတယ်ကောင်းကောင်းဂုံပေးလေးစားခြင်းခံရမယ်လက်ဖေးတောက်ပါအဲဝပြုမှုတွေကျွန်တော်တို့ခံရအောင်မယ်ကုရ်အာန်ကအဲ့ဒီပုံစံကိုလည်းပဲဘယ်လိုပြောပြလဲဆိုတော့ဖတ်တူလ်ဘူယူတာမင်အဘဝါဘီဟာအိမ်တွေကိုဝေမယ်ဆိုရင်သူ့တကပေါက်ကနေသူ့ဝေပါတဲ့အဲ့ဒီမှာကျွန်တော်တို့တွေဟာဆိုရင်လည်းပဲအဲ့ဒီတူညီတဲ့အချက်ကိုကျွန်တော်တို့ရှာပြီးတော့ကျွန်တော်တို့တွေအနေနဲ့
ဘာသာတရားမတူတဲ့မိတ်ဆွေတွေကြားမှာလည်းပဲတူညီတဲ့ comment point လူသားဆိုတဲ့လူသားဖြစ်ခြင်းလူသားချင်းစာနာမှုတရားထောက်ထားမှုတရားဂုဏ်ပေးလေးစားမှုဆိုတဲ့ရပိုင်ခွင့်ပေးပိုင်ခွင့်စသဖြင့်အဲ့ဒီအရာတွေအားလုံးတာဝန်နဲ့ဝတ္တရားတွေရောရပိုင်ခွင့်တွေရောအကုန်လုံးတွေလူနဲ့ဒီ comment point တူညီတဲ့ပြစ်မှတ်တွေမှာပန်းတိုင်တွေမှာမတူညီမှုတွေရှိနေပါလျက်နဲ့တူညီတဲ့ဘက်ကိုကျွန်တော်တို့တွေလက်တွဲလို့ရတယ်ချိတ်ဆက်လို့ရတယ်ဆိုရင်ချိတ်ဆက်ပြီးတော့တွာလာပြီးတော့နေထိုင်မှုအတွက်ဟာဆိုရင်လည်းပဲအလွန်အင်မတန်မှကိုလိုအပ်နေတယ်အရေးကြီးနေတယ်ကမ္ဘာလုံးဆိုင်ရာကျွန်တော်တို့လိုအပ်တဲ့လိုအပ်ချက်ဖြစ်တဲ့နိုင်ငံလိုက်လဲလိုအပ်တယ်မြို့ရွာလိုက်လဲလိုအပ်တယ်ရပ်ကွက်လိုက်လဲလိုအပ်တယ်ဒါတွေဟာလိုအပ်ချက်ကြီးတစ်ခုဖြစ်နေတယ်အိမ်တဲ့အိမ်မီးလောင်တယ်ကျွန်တော်ဘယ်သူမှရပ်မကြည့်နေဘူးဒါကတော့ဘယ်ဘာသာဝင်အိမ်မို့လို့ခေဒါကတော့ဘယ်လူမျိုးအိမ်မို့လို့မဟုတ်ဘူးဒီမီးဟာတရက်ကွက်လုံးလောင်သွားနိုင်တယ်အကုန်လုံးဝိုင်းငိမ့်ထုံနည်း၎င်းမဲ့ကျွန်တော်တို့တွေမှာအဲ့ဒီလိုအပ်ချက်လေးတွေဒါဟာတကယ်ကိုကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့လိုအပ်ချက်တွေအစ္စလာမ်ကလည်းပဲအဲ့ဒီຢာတွေနဲ့ပတ်သက်ပြီးတော့လုံးဝကိုဗာလဲအမိန့်ပေးထားတယ်မိမိရဲ့သာသနာကိုထိပါစော်ကားနောက်ရှက်ဖျက်ဆီးတာမျိုးမဟုတ်တဲ့လူတွေနဲ့ပတ်သက်ပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံမြတ်မြတ်တတ်နဲ့ဆက်ဆံတဘောကတကယ်ကိုမိမိဘက်ကနေလုံးဝကိုမိမိကိုယ်တိုင်ကအငတ်နေပြီးတစ်ဖက်တောင်းကိုကျွေးပလိုက်ပေးတဲ့လူပဲဖြစ်လိုက်ပေးပြီးရင်တော့မှသူ့ဘက်ကနေကျေးဇူးတင်ပါတယ်ဆိုတဲ့စကားရက်တွေကိုတော့မျောနေတဲ့အလုပ်ကိုမလုပ်နဲ့အစ္စလာမ်ကအဲ့ဒီလောက်ထိတင်ပေးတာအဲ့ဒီတင်ပေးလိုက်တဲ့အစ္စလာမ်ရဲ့တရားတွေအစ္စလာမ်ရဲ့အနှစ်သာရတွေကိုကျွန်တော်တို့တွေဟာပြသဖို့အတွက်အရမဲ့လိုအပ်ပါတယ်အဲ့ဒီမှာခုနကပြောတဲ့အတိုင်းပဲတစ်ဖက်ကနေကျွန်တော်တို့စီးဘောင်လွတ်စွာတဲ့တော့မဟုတ်ဘူးစီးဘောင်လွတ်စွာတဲ့တော့မဟုတ်ဘူးစီးနဲ့ဘောင်နဲ့ရှိပြီးတော့ကျွန်တော်တို့ဟာလိုက်လျောညီထွေမှုတဟဇာတာဖြစ်မှုနားလည်မှုတိဆောက်ရေးအကန့်တွေကိုကျွန်တော်တို့ပြုလုပ်ရမှာဖြစ်တယ်ကျွန်တော်တို့တွေအနေနဲ့ကျွန်တော်ရဲ့ဘာသာတရားကတော့ဒီလောက်တွေကိုခွင့်မပြုထားဘူးဒီလောက်တွေဟာကျွန်တော်ဘာသာတရားနဲ့ဒါဟာလောက်ပိုင်ခွင့်မရှိဘူးညှိစွန်းနေပါတယ်အဲ့ဒါကိုလည်းပဲပွင့်လင်းနဲ့လူတိုင်းဒါဟာပြောဆိုပိုင်ခွင့်ရှိတယ်ရှောင်ရှားပိုင်ခွင့်ရှိတယ်ဒီလိုအခွင့်အရေးတွေမျိုးလဲပြောဆိုတာဖြစ်ရမယ်အဲ့ဒီမှာလဲနားလည်မှုဆိုတာဖြစ်ရမယ်အဲ့လိုမျိုးမှပြောလိုက်လို့မှနားမလည်နိုင်ဘူးမင်းကတော့မုတ်စိတ်ထားလို့မင်းကတော့ဝက်သားမစားလို့မင်းကတော့အမဲသားမစားလို့မင်းကတော့ဘာမလုပ်လို့မင်းကတော့ခေါင်းဆောင်ဆောင်းလို့မင်းကတော့ဖြစ်ဘလို့တွေဆိုရင်အဲ့ဒီလိုမျိုးအရာတွေကိုကျွန်တော်တို့ကသွားပြီးတော့ညှိယူတယ်ဆိုတာဟာမဟုတ်ပါဘူးဒါဟာဆိုရင်ဘာသာတရားတွေကိုညှိနှိုင်းနေဆိုတာမဟုတ်တော့ဘူးဒါဘာသာတရားအသစ်တစ်ခုတီထွင်နေတာဖြစ်သွားပါလိမ့်မယ်အဲ့ဒီမှာဒါဟာညှိနှိုင်းရေးတစ်ခုမဟုတ်ဘူးညှိနှိုင်းရေးမဟုတ်ဘူးအဲ့ဒီပေါ်မှာကျွန်တော်တို့တွေအစ္စလာမ်ဘာသာဝင်တွေအနေနဲ့ဒီလိုဘာသာတရားမတူညီတဲ့လူတွေကြားထဲမှာတဟဇာတာဖြစ်မှုတွေလုပ်တဲ့နေရာမှာလည်းပဲတော်တော်လေးအားနည်းချက်တွေတွေ့ရတယ်ပုံမှန်လေးကျွန်တော်ပြောရမယ်ဆိုရင်တစ်ဖက်ကနေကြရင်ကိုဒီလိုလိုက်လျောညီထွေမှုရှိအောင်နားလည်မှုတိဆောက်တဲ့အလုပ်တွေကိုမလုပ်တဲ့လူတွေလည်းရှိတယ်မလုပ်ကြဘူးဒါဟာလုံးဝကိုအစွန်းရောက်တယ်ပေါ့ဗျာပွင့်လင်းနဲ့ဝန်ခံပြီးပြောရမယ်ဆိုရင်တော့အစ္စလာမ်ကလည်းပဲလာတဂလူဖီဒီနီကွမ်အသင်တို့ရဲ့သာသနာရေးရာတွေမှာအသင်တို့ဟာအစွန်းမရောက်ကြနဲ့သဇိုက်မမနဲ့လို့ဒါပေမဲ့အစွန်းမရောက်စေနဲ့အတိုင်းထက်အလိုနေမဖြစ်စေနဲ့ဒါကတရားတော်ကတားမြစ်ထားတယ်ခင်ဗျတရားတော်ကတားမြစ်ထားတယ်အဲ့လိုမျိုးလုံးဝကိုဂျောင်ကတ်တဲ့ပုံစံမျိုးလည်းမဖြစ်ရအောင်နောက်တစ်ခုကတချို့တွေကြတော့တဟဇာတာလိုက်လျောညီထွေမှုဆိုတဲ့ဂန္ဓာတွေအများကြီးပဲလောက်ကြတယ်ချစ်ကြည်ရေးဆိုတဲ့ခေါင်းစဉ်တွေစားတပြည့်ပေါ့လေလောက်ကြတယ်အဲ့ဒီမှာလည်းပဲဘာဖြစ်သွားလဲဆိုကျွန်တော်တို့ရဲ့တရားစည်းပေါင်းတွေကိုပါကျွန်တော်တို့ကချိုးဖောက်တယ်လို့ကျွန်တော်တို့ကရှော့ပေးလိုက်တယ်လို့ပုံစံတွေဖြစ်တယ်ဒါလည်းအစ္စလာမ်ကလက်မခံဘူးအစ္စလာမ်ကရှင်းရှင်းလေးပြောတယ်လက်ကုမ်ဒီနိုကုမ်ဝလီယာဒီအသင်တို့အတွက်အသင်တို့ရဲ့သာသနာလမ်းစဉ်ဖြစ်တယ်လို့ငါတို့အတွက်ဟာငါတို့သာသနာငါတို့လမ်းစဉ်ဖြစ်တယ်မင်းလမ်းစဉ်တိုင်းမင်းယုံကြည်တဲ့အတိုင်းမင်းလျှောက်တာမင်းသဘောငါတို့ကငါတို့ယုံကြည်တဲ့အတိုင်းငါတို့လမ်းလျှောက်တာမှာပဲဒီမှာအဲ့လိုယက်တီချက်မျိုးမှမရှိဘူးအဲ့လိုယက်တီချက်မျိုးမရှိဘဲနဲ့တော့ခင်ဗျားကျွန်တော်ဒီလိုအလုပ်တွေလုပ်မယ်ဆိုရင်လည်းပဲမားရွေးမှုတွေပဲဖြစ်နေမှာဖြစ်တယ်ဘာမှအကောင်းမှုကုသိုလ်ရရှိဖို့မရှိဘူးဖန်ဆင်းရှင်ရဲ့အမျက်တော်ဆူးရှမှုပဲရရှိဖို့ရှိတယ်အဲ့ဒီကတော့ကျွန်တော်တို့တွေဒီဘာသာမတူတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မတူကွဲပြားမှုတွေကနေတူညီတော့ပန်းတိုင်စီတို့ဆိုတဲ့ဒီကောင်းစဉ်ရဲ့ဒါဟာအဓိကပြောချင်တဲ့ message သင်ခန်းစာလေးတစ်ခုပဲဖြစ်တယ်။ကဲကောင်းပြီအဲ့လိုဆိုကျွန်တော်တို့ပတ်ဝန်းကျင်မှာကောမတူကွဲပြားမှုတွေမရှိနေဘူးလားရှိနေတာပဲ။ကျွန်တော်တို့ပတ်ဝန်းကျင်တွေမှာ
ကျွန်တော်တို့တွေအစ္စလာမ်ရဲ့ဒီတာရေးနာရေးဆိုတဲ့အသင်းအဖွဲ့တွေပရာဟိတဆိုတဲ့အသင်းအဖွဲ့တွေကျောင်းတွေဘာသာရေးဆိုင်ရာကျောင်းတွေအဲ့လိုပဲပလီတွေအဲ့လိုပဲကျွန်တော်တို့တွေတချို့တွေသာသနာလုပ်ငန်းတွေမှာဆိုနှစ်ချားနေဖြစ်သွားတယ်တို့သုံးချားနေဖြစ်သွားတယ်တို့အမြင်မတူတာတွေရှိတယ်တို့စသဖြင့်အများကြီးပဲပတ်ဝန်းကျင်မှာယနေ့အဲ့ဓာတွေတွေ့နေရတယ်အဲ့ဒီຢာတွေတွေ့နေရတယ်တယောက်နဲ့တယောက်တိုက်နေတယ်ခိုက်နေတယ်တင်ရိုးတွေမတူဘူးပြောတယ်ကလေးတွေမကတပ်တင်ရိုးတွေဒါကတော့ဘယ်တင်ရိုးဒါကတော့ညာတင်ရိုးမတူဘူးပြောတယ်ကျောင်းတွေမှာတွေတင်ရိုးတွေမတူကြဘူးတယောက်နဲ့တယောက်ကြားတွေထဲမှာပြီးတော့လုပ်ငန်းတွေပြုလုပ်တဲ့နေရာတွေမှာပုံစံတွေမတူကြဘူးတချို့ကတခါတည်းကတည်င်းအဲ့ဒီတည်င်းထဲကနေနှစ်တင်းသုံးတင်းဖြစ်သွားတယ်မိမိလိုချင်တဲ့ပန်းတိုင်ဖြစ်ချင်တဲ့ဆန္ဒပုံစံတွေကမတူတဲ့ပုံမှာတယောက်နဲ့တယောက်ပါလဲလမ်းခွဲပြီးတော့လှုပ်ဆောင်နေကြတာတွေလည်းအများကြီးရှိကြတာပဲဒါတွေအများကြီးရှိကြတယ်အဲ့ဒီမှာကျွန်တော်တို့စဉ်းစားရမှာတစ်ခုကအစ္စလာမ်ဘာသာဝင်ဆိုပြီးကိုယ့်ကိုခံယူလိုက်တယ်ဆိုမိတ်ဆွေကုရ်အာန်တရားနဲ့ရှိတာကုရ်အာန်တရားမရှိဘူးကုရ်အာန်အုပ်မရှိဘူးငါတို့ကတော့ဒီလိုမွတ်စလင်ဟဲ့သူတို့ကမွတ်စလင်တမျိုးဆိုမရှိဘူးရှောက်ပြောတာကုရ်အာန်အုပ်မရှိဘူးခင်ဗျားအတွက်တီးတန့်ကြလာတဲ့ကုရ်အာန်လည်းမရှိလို့ကျွန်တော်အတွက်တီးတန့်ကြလာတဲ့ကုရ်အာန်လည်းမရှိဘူးအစ္စလာမ်ဘာသာဝင်တွေအားလုံးနဲ့သက်ဆိုင်တယ်ဒီကုရ်အာန်နဲ့အမိန့်ထဲမှာနေဖို့အတွက်အဲ့ဒီကတအုပ်ပဲရှိတယ်ဖာဇင်းရှင်တပါးတည်းပဲရှိတယ်နောက်ဆုံးနဗီတမန်တော်ချုပ်စေတမန်တော်ချုပ်လည်းအဲ့ဒီတပါးတည်းပဲနှစ်ပါးလည်းမရှိဘူးတဘောကအဲ့ဒီလိုမျိုးကျွန်တော်တို့တွေဟာအစ္စလာမ်ဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်တို့တွေရှိရပါလိမ့်မယ်ကျွန်တော်တို့ရဲ့တခုတည်းမြင်ကွင်းမျိုးထားမယ်ဆိုရင်အစ္စလာမ်ဆိုတဲ့ခေါင်းစဉ်အောက်ကနေထားလိုက်အစ္စလာမ်ဆိုတဲ့ဗာလဲခေါင်းစဉ်အောက်ကနေအဲ့ဒီအစ္စလာမ်ဆိုတဲ့ခေါင်းစဉ်အောက်ကနေပဲကျွန်တော်တို့ကိုဗာလဲညီနောင်ဖွဲ့ပေးထားတယ်အင်နာမလ်မူမီနူနာအီခွာအီကာအီမန်ရှင်တွေတက်ဝင်ယုံကြည်ထားတဲ့အီမန်ရှင်တွေအားလုံးဟာနောင်တော်တွေဖြစ်တယ်အီမန်ပေါ်မှာအခြေခံပြီးကုရ်အာန်ကအမိန့်ရှိထားတာإلا الأخلاء يومئذ بعضهم لبعض عدو إلا المتقين ကီယာမတ်နေ့ကျရင်ချစ်လာပါတယ်ဆိုတဲ့နောင်တော်တွေအားလုံးရန်သူတွေဖြစ်ကုန်လိမ့်မယ်သို့တော့တကွာလို့ခေါ်တဲ့ဖန်ဆင်းရှင်ချပေးထားတဲ့တရားဓမ္မအတိုင်းနေထိုင်ကျင့်ကြံတဲ့လူတွေကလွဲပြီးတော့သွေးသားမတော်ဆက်ဘူးအယောင်စင်းတွေမတူဘူးဒေတာတွေမတူတော့ညာလည်းပဲသူတို့တွေဟာဖန်ဆင်းရှင်ချပေးထားတဲ့တခုတည်းတော့လမ်းစဉ်ပေါ်မှာအဲ့ဒီရဲ့အရေးအာဝါဒရဲ့အောက်ကနေသွားတဲ့လူတွေဖြစ်တဲ့ပေါ်သူတို့ကရန်သူတွေမဖြစ်တော့ဘူးသူတို့ကရန်သူတွေမဖြစ်တော့အဲ့လိုဆိုရင်ကျွန်တော်တို့ပတ်ဝန်းကျင်မှာတွေ့ရတယ်ဒါတော့ဖြစ်နှစ်ဖွဲ့နှစ်ချမ်းကွဲသွားတယ်တို့ဒီတစ်ချမ်းတို့ဟိုတစ်ချမ်းတို့ဒီအဖွဲတို့ဟိုအဖွဲတို့ဒီတင်ရိုးတို့ညာတင်ရိုးတို့ဒီเจ้าတို့ဟိုเจ้าတို့ဒါတွေအားလုံးရဲ့အဓိကပန်းတိုင်ကပါလေဒီမတူကွဲပြားမှုကြီးတွေအပေါ်ရန်ကြည့်မယ်ဆိုတော့မတူကွဲပြားမှုကြီးပေါ့တူညီတဲ့ပန်းတိုင်ကပါလေတူညီတဲ့ပန်းတိုင်ကအစ္စလာမ်ရဲ့တာဝန်တွေကိုကျွန်တော်တို့တွေဟာဆိုဗာလဲအစ္စလာမ်ကချပေးလိုက်တဲ့တာဝန်အစ္စလာမ်ရဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းနေကြတာပဲအဲ့ဓာတွေကိုထမ်းဆောင်နေကြတာပဲထမ်းရွက်နေကြတာပဲအကုန်လုံးကတချို့ကပရာဟိတာကနေတချို့ကတင်ချမှုကနေတချို့ကအဟောပြောတွေအရေးသားတွေကနေတချို့ကြတော့ဘဲခန္ဓာလူသားမှုတွေကနေလောက်ရက်တွေကနေစသဖြင့်ကန္တာပေါင်းစုံကတချို့ကခံကာတက်စကီယာနှလုံးသားကိုတန်ရှင်းဖြူစီအောင်လုပ်တယ်တချို့ကတင်ကြားမှုတွေလုပ်တယ်တချို့ကတော့လိုက်လာပြီးတော့ဖိတ်ခေါ်တယ်အဲ့လိုပဲဟောကြားတယ်ပို့ချတယ်တင်ပေးတယ်ကန္တာပေါင်းစုံတဘောပြောချင်တာတရားတော်ကဒါတွေအားလုံးကိုပြုလုပ်ခိုင်းထားတယ်တရားစီးပေါင်းထဲကဘယ်ပုံစံဆိုပြီးတော့တတမတ်ထဲနဲ့တရားတော်ကဒီလောက်တာလေသာသနာအလုပ်ဖြစ်တယ်ဒါလေးအစ္စလာမ်ရဲ့အကျိုးပြုမှုဖြစ်တယ်အစ္စလာမ်ကတောင်းဆိုထားတာဒီတလမ်းပဲရှိပါတယ်ဆိုပြီးတော့မပြောထားဘူးဒါကြောင့်မို့လို့ပညာရှင်ကြီးတွေဘယ်လောက်ထိတော့ကုရ်အာန်ဟာဒီသ်ကိုအခြေခံပြီးတော့ပြောလိုက်လဲဆိုကာရီဒါဝတ်မန်ဆူစ်အလိုင်ဟေတရီကာဒါဝတ်မန်ဆူစ်အလိုင်နေဒါဝတ်ဆိုတဲ့အစ္စလာမ်ရဲ့အလတရားတွေကိုပြသဖို့မိတ်ဆက်ပေးဖို့အစ္စလာမ်ဘက်ကိုဖိတ်ခေါ်တဲ့ပြသပေးတဲ့လုပ်ရက်တွေဟာတဲ့အဲ့ဒီလိုလုပ်ငန်းဟာတော့တရားတော်မှာအတိလင်းပြောထားတယ်အစ္စလာမ်ရဲ့အလတရားတွေအစ္စလာမ်နဲ့မိတ်ဆက်ပေးဖို့အစ္စလာမ်ရဲ့တရုတ်မှန်တွေကိုပြသဖို့ဒါတွေကတော့ပြုတ်တယ်အတိလင်းပြောပြထားတယ်တရားတွေကတော့သို့တော်ကြားလည်းပဲအဲ့ဒီမှာဘယ်ပုံဘယ်နီးပဲလောက်ရပါမယ်ဆိုတဲ့လုံးဝကိုတတမတ်ထဲပြသထားတဲ့လမ်းစဉ်ကတော့မရှိဘူးဒီလိုနီးပဲလောက်ရမယ်သင်ကြားမှုပဲလောက်ရမယ်ဟောပြောမှုပဲလောက်ရမယ်လိုက်လာပြီးတော့ကျွန်တော်တို့တိမ်ဝင်တိမ်ထက်သွားပြောတာပဲကျွန်တော်တို့လောက်ရမယ်တခြားရဲ့ဇီကီရ်ပဲထိုင်စိတ်ပြီးခန်ကာပဲလုပ်နေရမဒရဆာပဲလုပ်နေမယ်ဂျမာတ်ပဲလုပ်နေရမယ်မက်တဘ်ပဲလုပ်နေရမယ်ပရိုက်တာပဲလုပ်နေရမယ်ဟိုယာတွေပဲလုပ်နေရမယ်စသဖြင့်ဒါတွေကျွန်တော်တို့မပြောထားဘူးတလားဘယ်ပုံစံကနေခင်ဗျားကျွန်တော်တတ်နိုင်တယ်လဲပထမဦးဆုံးကိုယ့်ရဲ့တောင်းဝတ်တရားကိုမိသားစုတွေတောင်းဝတ်တရား
ကိုပေါ့ဝင်းချင်တောင်းတယ်အဲ့ဒါနဲ့အတူကျွန်တော်ကဘယ်ပုံဘယ်နည်းနဲ့အစ္စလာမ်ရဲ့တောင်းဆိုချက်တွေကိုကျွန်တော်ဘလို့ပုံစံနဲ့တတ်နိုင်မလဲကျွန်တော်ဖြည့်ဆည်းပေးနိုင်မလဲတောင်းဆိုချက်တွေကိုအဲ့ဒါကိုကျွန်တော်တို့တွေကပြုလုပ်ယူရမယ်အဲ့ဒီလိုပြုလုပ်တဲ့ခါမှာအကုန်လုံးရဲ့ပြန်ကြည့်လိုက်မယ်ဆိုတော့အဲ့ဒီမတူညီမှုကြီးတွေအားလုံးကပန်းတိုင်ကတစ်ခုတည်းပဲဘာနဲ့အလားတူတူလဲဆိုမော်လာအရှာဖ်လီသာနီရာဟ်မတ်တူလာလိုက်ကတော့နှလုံးသားရဲ့တည်ငြိမ်အေးချမ်းမှုနဲ့ပတ်သက်ပြီးပေးလိုက်တဲ့တာရကပေါ့ဒါပေမဲ့အဲ့ဒီတာရကအခုလဲကျွန်တော်တို့ပြောနေတဲ့အကြောင်းအရာမှာလည်းပဲတကယ်ကိုအသက်ဝင်တယ်ခင်ဗျအတိတ်ပဲရှိတယ်တစ်ခေါက်ကကျွန်တော်တို့မြန်မာနိုင်ငံသူကဆရာကြီးကအကြောင်းအရာလေးတစ်ခုကိုပြောပြပြီးတော့ရှင်းပြတာပေါ့တစ်ခေါက်ကခီးထွက်တာပေါ့လူ၃ယောက်မြန်မာနိုင်ငံကလူအိန္ဒိယလူတရုတ်ကလူပေါ့ဗျာခီးထွက်သွားရင်းနဲ့လမ်းလေရောက်တော့အဲ့ဒီ၃ယောက်လုံးကဘာသာစကားတော့မတူကြဘူးတယောက်ကပြောလိုက်တယ်ကျွန်တော်စပစ်သီးစားချင်တယ်မြန်မာနိုင်ငံတရုတ်ကလည်းတရုတ်လိုစပစ်သီးပြောတယ်အိန္ဒိယလည်းအိန္ဒိယလိုစပစ်သီးပြောတယ်အဲ့ဒီမှာသူတို့ကချိန်လိုက်မယ်ဆိုတော့မတူကွဲပြားတဲ့ပုံစံလေးတွေနဲ့ဘာသာစကားတွေနဲ့တောင်းဆိုနေတယ်အဲ့ဒီမှာလူတယောက်ကလာတယ်ဘာသာစကား၃မျိုးလုံးနားလဲလူကအော်သူတို့တောင်းတာတခုလေရောစပစ်သီးပေးလိုက်တော့ဟာပျော်သွားတယ်ဟုတ်ပြီကျွန်တော်တို့တောင်းတာနားပဲဒါပေမဲ့အခုလူတွေရဲ့ကျွန်တော်တို့တွေရဲ့အဓိကလှုပ်ဆောင်ချင်နေတဲ့ target အားလုံးဟာအစ္စလာမ်ဆိုတဲ့တကယ်ကိုစစ်မှန်တဲ့လူ့ဘဝလမ်းစဉ်တာယာငြိမ်းချမ်းမှုကိုပြသပေးတဲ့ဘဝလမ်းစဉ်ဖွံ့ဖြိုးတိုးတက်မှုကိုခေါ်ဆောင်လာတဲ့တရားဓမ္မလမ်းစဉ်ကြီးကိုကျွန်တော်တို့တွေကဒါဟာဖော်ဆောင်နေကြတယ်အဲ့ဒီရဲ့ပေးတဲ့တာဝန်ဝတ္တရားတွေကိုထမ်းဆောင်နေကြတယ်အကောင့်တွေဖော်နေကြတဲ့လူတွေကြီးပဲအခုပြောလိုက်တဲ့မက်တပ်ကလေးတငယ်တွေစာတင်တာပဲဖြစ်ဖြစ်မော်လီဘာရာရေးပညာတွေသင်ကြားနေတဲ့နေရာပဲဖြစ်ဖြစ်ဂျမ်အတ်ထွက်နေတာပဲဖြစ်ဖြစ်အဲ့ဒီမှာမက်တပ်တွေမှာတင်ရိုးတွေတူတယ်ဒါကတော့ဘယ်တင်ရိုးဘာတော့ဘယ်တင်ရိုးကျောင်းတွေမှာဆိုလည်းဒါကတော့ဘလို့တင်ရိုးတွေတင်တယ်ဒါကတော့ဘလို့တင်ရိုးတွေတင်တယ်အဲ့လိုပဲဒီအတင်းအဖွဲ့တွေကနေပဲဒီကတော့ဘယ်နှဖွဲ့တွေကွဲတယ်ပဲပြောအဲ့လိုမျိုးပဲဂျမ်အတ်ဆိုလည်းဒါကတော့နက်ရှ်ဘန်ဒီယာဒါကတော့ချစ်တီယာဒါကတော့ဆာဟ်ဝါဒီယာစသဖြင့်ဘလို့ပုံစံတွေပဲပြောပုံစံအဖြစ်ကတော့မတူကွဲပြားနေတာပေါ့ဒါပေမဲ့ရည်ရွယ်ချက်ကဒါပန်းတိုင်ကတစ်ခုတည်းပဲဖန်ဆင်းရှင်နှစ်သက်ဖို့အတွက်ဖန်ဆင်းရှင်နှစ်သက်ဖို့အတွက်ဖန်ဆင်းရှင်ချပေးထားတဲ့ဒီတရားဓမ္မလမ်းစဉ်ကိုအကျိုးပြုဖို့အတွက်ပဲဖြစ်တယ်မိမိတတ်နိုင်တဲ့ဘက်ကနေအဲ့လိုပုံစံတွေကလည်းမတူလူတယောက်တည်းကတရားတော်ရဲ့တောင်းဆိုမှုတွေအားလုံးကိုပြေဝစွာနဲ့တခုမချအောင်မလုပ်ပေးနိုင်ဘူးဒါကြောင့်မလို့ကုရ်အာန်ကဗာမိတ်ရှိလဲတအာဝနူအလလ်ဘီရ်ဝတ်တကွာဝလာတအာဝနူအလလ်အစ္စမီဝလ်ဥဒဝန်တင်တို့ဟာတဲ့ဗာလဲတယောက်နဲ့တယောက်ရိုင်းပင်းကူညီကြပါတဲ့သုံးထားတဲ့စလုံးကအရန်လာတယ်ပဲကိုရံကတယောက်နဲ့တယောက်ရိုင်းပင်းကူညီကြပါကောင်းမှုတွေလုပ်ရက်တွေမှာတဘောတရားတော်ကပြသထားတဲ့လုပ်ရက်တွေအားလုံးကကောင်းမှုတွေကြီးပဲအဲ့ဒီကောင်းမှုကုသိုလ်တွေဂျာအလုပ်တွေမှာတယောက်နဲ့တယောက်ကူညီကြပါဆိုတော့တယောက်တည်းထားလို့မရဘူးအကုန်လုံးညာအားငွေအားလူအားစားရပြအကုန်လုံးဒွါအားစားရပြဒါတွေနဲ့အကုန်လုံးပေါင်းစပ်ပြီးတော့ပြုလုပ်ရမယ်အဲ့လိုပုံစံမျိုးနဲ့ကြည့်ပြီးတော့မှကျွန်တော်တို့ကဘာလုပ်မလဲအကုန်လုံးကအစ္စလာမ်ရဲ့အရေးအီမန်ရဲ့အရေးကုရ်အာန်အဲ့လိုຢာတွေအားလုံးနဲ့ချိန်ထိုးလိုက်မယ်ကျွန်တော်တို့ကကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ကလည်းပဲကျွန်တော်တို့ကိုတကယ်ကိုအောင်မြင်မဲ့လူတွေဒီအွမ်မတ်ကအဖွဲတွေအများကြီးဖြစ်သွားမယ်83ဘွဲဖြစ်သွားမယ်အဲ့ဒီမှာတစ်ဖွဲ့ပဲအောင်မြင်မယ်စာရပြအဲ့လိုမိတ်ရှိထားတဲ့နေရာမှာကိုရောအရက်လာတယ်အဲ့ဒီအောင်မြင်မဲ့လူတွေကဘာတူလဲလို့ပြောတော့အဲ့ဒီအောင်မြင်မဲ့လူတွေဟာဆိုရင်တဲ့ငါနဲ့ငါအဆွေတော်တွေလို့မပြောလိုက်ဘူးကိုရောအရက်လာတယ်ခင်ဗျခေတ်ကာလတိုင်းနေရာဒေတာတိုင်းအတွက်ကိုရောကအတောင်းဝင်မဲ့ခင်ဗျာကျွန်တော်တွေအခုလိုအဖွဲ့အစည်းတွေအတင်းအဖွဲ့တွေအကွဲတွေဖြစ်နေတယ်မတူကွဲပြားမှုတွေဖြစ်နေတဲ့လူတွေအတွက်လည်းဖြည့်ရှင်းလို့ရအောင်ဖြည့်ဆေးကြီးတစ်ခွက်ကိုကိုတော်မြတ်က2000ပေါင်း1400အရင်ကလေးကပေးလိုက်တာဘလို့ပြောလိုက်လဲဆိုတော့မာအနာအလိုင်ဟီဝါအဆဟာဘီမာအနာအလိုင်ဟီဝါအဆဟာဘီငါနဲ့ငါရဲ့အဆွေတော်တွေငါရဲ့တပည့်တွေဆဟာဘာတွေအဲ့ဒီပုံကိုယ်တွေဘယ်ပေါ်မှာရှိခဲ့လဲအရင်လှတယ်ခင်ဗျငါနဲ့ငါရဲ့တပည့်တွေအောင်မြင်မဲ့လူအဲ့လိုမပြောလိုက်ဘူးငါနဲ့ငါရဲ့တပည့်တစ်ပါးတွေဘယ်ပေါ်မှာရှိခဲ့လဲအဲ့ဒီယာတိုင်လိုက်နာတဲ့လူတွေအားလုံးအောင်မြင်မဲ့လူပဲကိုရောအရင်လှပါတယ်ခင်ဗျပြောတော့ကိုရောဒါပဲစွာပါရီကိုရောစီယာတင်တယ်ကိုရောရဲ့လောက်ရက်တွေအားလုံးကိုပဲတခုမကြမ်းအောင်ဗာလဲအိတ်တုံဖာပေါက်ပြန်လဲပူချပေးလိုက်တယ်ကိုရောကလည်းပဲဟဂျ်ဒ်ဝဒါမှာဒါပဲပြောတာဟဂျ်ဒ်ဝဒါမှာဘာပြောလဲဒါပဲပြောလိုက်တာဒီမှာငါအနေနဲ့နှစ်ခုတော့ရချလစ်ပေးထားတယ်မင်းတို့ဘယ်တော့မှလာမမာဘူးအဲ့ဒီနှစ်ခုကိုစုပ်ကင်ထားတွေ့အဲ့ဒါကကုရ်အာန်ကျမ်းတော်မြတ်နဲ့ငါရဲ့လမ်းစဉ်ပဲဒီနှစ်ခုပဲယနေ့ဝမ်းတဲ့ဖို့ကောင်းတယ်ခင်ဗျာကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးပဲအကွဲအလွဲတွေမတူညီမှုတွေဂျားကနေကျွန်တော်တို့ကတူညီတဲ့ပုံစံတစ်ခုကိုကျွန်တော်တို့ရှာဖွေရမယ်
Islam ကဒါကိုတင်ပေးတယ် comment point တစ်ခုကိုရှာဖွေဖို့အတွက်ကျွန်တော်တို့ပတ်ဝန်းကျင်မှာတခြားတော့ဘာသာရေးလို့မခေါ်တဲ့အခန်းကဏ္ဍတွေလူမှုရေးကနေမှာနိုင်ငံရေးကနေမှာအဲ့ဒီလိုမတူညီမှုတွေကနေတူညီတဲ့ comment point လေးတွေရှာပြီးလုပ်နေကြတယ်ဝမ်းနဲ့ဖို့ကောင်းတယ်ကျွန်တော်တို့တွေရဲ့ပတ်ဝန်းကျင်ဘာသာရေးဆိုတဲ့ခေါင်းစဉ်အောက်တွေမှာကျွန်တော်တို့တွေမှာအကွဲကွဲအလွဲလွဲတွေတွေ့နေကြတယ်အဲ့ဒီမှာ comment point တကယ်ကိုဇုံနော်ဘဟုဇုံမှတ်ကြီးတစ်ခုကိုကျွန်တော်တို့တွေရှာဖွေပြီးတော့မတူညီတော့ညာလဲပဲတူညီတဲ့ပန်းတိုင်တစ်ခုကိုသွားနေတဲ့ပုံမှာတယောက်နဲ့တယောက်ရံမမှုကြီးဆိုတဲ့ပုံစံမျိုးလို့ကျွန်တော်တို့တွေမလုပ်ကြဘူးအဲ့ဒီမှာကျွန်တော်တို့ကလောကငါနဲ့အမြင်မတူငါရန်တူဆိုတဲ့ပုံစံမျိုးတွေနဲ့ပဲကျွန်တော်တို့တွေကလှုပ်ဆောင်နေကြတယ်ပြုလုပ်နေကြတယ်အဲ့ဒီအရာဒီပုံမှာလိုရာပန်းတိုင်ကိုလည်းမရောက်တော့ဘူးခုတ်ရာချာထိရာချာဆိုတဲ့ပုံစံတွေနဲ့ပဲကျွန်တော်တို့တွေရှေ့ကိုဆက်နေကြတဲ့ပုံမှာဝမ်းနည်းဖို့ကောင်းတယ်ခင်ဗျကျွန်တော်တို့တွေကတကယ်တမ်းတိုင်းထွာမှာကျွန်တော်တို့ရဲ့စီယုံမှုရဲ့ခေါင်းစဉ်ကိုယူလာမှာအစ္စလာမ်ဆိုတဲ့ခေါင်းစဉ်ကနေအီမန်ဆိုတဲ့ခေါင်းစဉ်ကနေတကယ်အကွဲလွဲဖြစ်ပြီးတော့တယောက်နဲ့တယောက်ခိုက်ရန်ဖြစ်ပွားခြင်းဆိုတဲ့အရာဒီအွမ်မတ်ရဲ့အဇာပဲဒါတာသနာကိုအမြင့်ကနေလမ်းပြမဲ့အရာတယ်မော်လာနာဘဒရီအာလမ်ဆပ်တကယ်ကိုတာဂျူမာနိုဆွန်နာဆိုတဲ့စာအုပ်အလုံးအင်မတန်မှပဲကောင်းမွန်တဲ့စာအုပ်ခင်ဗျာကျွန်တော်တို့လေ့လာသင့်တယ်မော်လာဘဒရီအာလမ်ယနေ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီကမ်လူအထက်ပိုင်းမှာရှိတဲ့ကမ်လူကျောင်းတော်ကြီးရဲ့ဆရာကြီးတွေပြဆရာကြီးစုံဆရာကြီးပုံတို့ရဲ့ဆရာလည်းဖြစ်တယ်မော်လာဘဒရီအာလမ်ဆပ်ဒီယိုဒါရ်လုံဒီယိုဘန်ကျောင်းမှာရှိုင်ခူလ်ဟာဒီစ်ဖြစ်ခဲ့တယ်ဟာဒီစ်ရဲ့ကိုတင်ကြပို့ချပေးခဲ့တဲ့ပုဂ္ဂိုလ်အလာမာအနောရှာကရှမီရဲ့တပည့်အရင်တွေအကျော်မော်တပည့်တွေတရားဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ရဲ့တာဂျူမာနိုဆွန်နာဆိုတဲ့စာအုပ်အဲ့ဒီစာအုပ်ရဲ့ပထမပိုင်းခန်းကဏ္ဍမှာဒီအွမ်မတ်ရဲ့အကွဲလွဲတွေဖြစ်သွားမယ်အဲ့ဒီကအောင်မြင်မဲ့လူတွေကဘလူတွေဖြစ်မယ်ခင်ဗျရေးထားတာ research လုပ်ထားတာသူတည်နေတာလုပ်ထားတာခင်ဗျအာလင်တိုက်ဖတ်တဲ့ဥရဒူနားလည်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုဥရဒူစာပေအမြင့်ကြီးတွေနားလည်းတယ်ဆိုဖတ်ရှုဖို့အာလင်တိုက်ကတော့ဖတ်ရှုလေ့လာတဲ့စာအုပ်ကြီးတအုပ်ပဲခင်ဗျအဲ့ဒီမှာဆရာကြီးကအွမ်မတ်ရဲ့ဒီလိုအကွဲလွဲတွေတယောက်နဲ့တယောက်အခုလိုခိုက်ရန်တွေဖြစ်ပွားတဲ့ပုံစံမျိုးတွေခါတဲ့ဒီအွမ်မတ်ရဲ့အကြီးမားဆုံးအပြစ်ပဲတဲ့အပြစ်ဒဏ်အလ္လာဟ်ဘက်ကနေလာတဲ့အပြစ်ဒဏ်ခတ်ခြင်းပဲတဲ့ကိုရောမြတ်ကတောင်းစုပြုခဲ့တယ်ခင်ဗျဘလို့တောင်းစုပြုလဲဆိုတော့ဒီအွမ်မတ်အတွက်အရင်ကအွမ်မတ်တွေကိုဆိုမြေလံပစ်ပလိုက်တာလုံးဝအမြစ်ကနေလာပလိုက်တဲ့အပြစ်ဒဏ်တွေအလ္လာဟ်ကချမှတ်ပေးခဲ့တယ်ဒါပေမဲ့ဒီအွမ်မတ်ကိုတော့အဲ့ဒီလိုအမြစ်ကနေလာပစ်လိုက်တဲ့သူတို့တွေရဲ့မကောင်းမှုအကုသိုလ်တွေကြောင့်အမြစ်ကနေလာပစ်လိုက်တဲ့ပုံစံမျိုးမပြုလုပ်ပေးပါနဲ့ဆိုတော့အလ္လာဟ်ကအာမင်လက်ခံခဲ့တယ်ဒါပေမဲ့အဲ့ဒီရဲ့အစားမှာအဲ့ဒီလိုအမြစ်ကလာတဲ့အပြစ်ရဲ့အစားဘာဖြစ်လဲဆိုရင်ဆရာကြီးကခေါင်းစဉ်မှာတည်လိုက်တာအဇာဘ်အစ်တီရာအဇာဘ်အစ်တီဆာလ်ကဘဒလ်ဒီလိုတယောက်နဲ့တယောက်ကြားထဲမှာအကွဲအလွဲတွေဖြစ်ပြီးခိုက်ရန်ဖြစ်ပွားပြီးတော့တိုက်ခိုက်နေခြင်းဟာတဲ့အရင်ကအွမ်မတ်တွေလူမျိုးစုတွေအကုသို့မိမိရဲ့အကုသို့ကြောင့်မလို့မြေပွားနေပါလေအမြင့်လန်ပြီးတော့အမြင့်လန်တဲ့ပုံစံမျိုးတွေလှုပ်ချင်းခံလိုက်ရတဲ့အပြစ်ဒဏ်ခတ်ခံလိုက်ရတဲ့အတိုင်းပဲတဲ့အပြစ်ဒဏ်ရဲ့အစားပဲဖြစ်တယ်အခုလိုတယောက်နဲ့တယောက်ခိုက်ရန်နေဖြစ်တဲ့အရာတွေဟာတယောက်နဲ့တယောက်ကိုဗာလဲရန်နေဖြစ်နေကြတယ်တယောက်နဲ့တယောက်ပုံစံတွေမတူတာဘလို့ဖြစ်တယ်ငါနဲ့မတူတူနဲ့မတူငါတို့ပုံစံမဟုတ်ဘူးငါတို့တင်ယုံမဟုတ်ဘူးငါတို့ရဲ့ပုံကိုနောက်လိုက်တာမဟုတ်ငါတို့ရဲ့ချောင်းနောက်လိုက်တာမဟုတ်ဘူးငါတို့အသင်းဖွဲမဟုတ်ဘူးဘလို့စားတစ်ပြည့်အဲ့ဒီလိုအရာတွေဟာဒါဟာဒီအွမ်မတ်ရဲ့အကြီးမားဆုံးအပြစ်ဒဏ်ပဲဒါအကြီးမားဆုံးဒါဗာလဲအပြစ်ဒဏ်ပဲဒုက္ခပဲစမ်းသပ်မှုကြီးပဲဒါတွေကိုကျွန်တော်တို့တွေနားလည်ရမယ်ခင်ဗျကျွန်တော်တို့ပတ်ဝန်းကျင်မှာတချို့ပြဿနာတွေနှစ်ပေါင်း30 40 50 60ဖြစ်သွားပြီခင်ဗျဆက်လာပြီအဲ့ဒီပြဿနာကြီးတွေယနေ့တိုင်းအဲ့ဒီအချိန်ရောက်လာပြီဆိုအဲ့ဒီပြဿနာကြီးကပြန်လဲအသက်ဝင်လာတယ်အဲ့ဒီကိစ္စရပ်တွေစကားတခုထွက်လာပြီဆိုအဲ့ဒီပြဿနာကြီးကပြန်ပြီးအသက်ဝင်လာတယ်မနေ့တနေ့ရပဲရှင်လာတဲ့ပြဿနာကောင်ကြီးလာကြနေတာပဲအဲ့လိုပုံစံတွေအမျိုးမျိုးနဲ့အဲ့ကနေမှဖြစ်နေကြတာကျွန်တော်တို့မွတ်စလမန်တွေအခုလိုမီဒီယာဆိုရှယ်မီဒီယာခေတ်မှာဆိုပို့ဆိုလုံးဝကိုအဲ့ဒီအကြောင်းအရာတွေတဘောကနောက်ဆုံးဘာရလိုက်ရလဲဆိုဘာမှရလိုက်ရတာမဟုတ်ဘူးတော့ကျွန်တော်တို့တွေကလောက်ရမယ့်အလုပ်တွေကိုကျွန်တော်တို့တွေပြုလုပ်ပါမိမိရဲ့ယက်တီချက်မိမိရဲ့ပြုလုပ်ချက်ကအစ္စလာမ်ရဲ့ဘောင်တွင်းထဲကနေရှိလားမရှိဘူးလားအဲ့ဒီအရာကိုကြည့်ပြီးတော့ကိုယ့်ရဲ့ယက်တီချက်ဘယ်မှာယက်တီထားလဲအဲ့ဒီတိုင်းပဲလုပ်ကြပါအဲ့ဒီမှာကုရ်အာန်အာယတ်လေးကျွန်တော်အနေနဲ့ပထမဦးဆုံးဒီကုရ်အာန်အာယတ်လေးကိုဖတ်ရုပ်ခဲ့တယ်ကျွန်တော်ရဲ့ဒီတင်ပြမှုအစမှာဝလီကုလင်ဝီဂျဟာတုန်ဟူဝမူဝလီဂါဖစတဘီကုလ်ခိုင်ရတ်ဒီအာယတ်တော်လေးနဲ့ပဲကျွန်တော်အဆုံးသတ်လုပ်တယ်ယနေ့ကျွန်တော်ဒီနေ့ပေးချင်တဲ့ကျွန်တော်ရဲ့တင်ပြချက်တွေထဲကအဓိကပေးချင်တဲ့သင်ခန်းစာ message ကတော့ဒါပဲခင်ဗျဝလီကုလင်ဝီဂျဟာတုန်တကယ်တော့ဒီအာယတ်တော်ကြားရောက်လာတာတော့ဒီကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့နောက်လိုက်ဒီခင်ဗျာကျွန်တော်တို့အတွက်ခေါင်းမှုပြုတဲ့နေရာမှာဥတီယာဘက်
ကိဗလာပေါ့ဗျာအလ္လာဟ်ရှမြတ်ကလူမျိုးစုတွေအဲ့ဒီအရင်ကအွမ်မတ်တွေနောက်လိုက်အဲ့ဒီလူတွေမှာလည်းပဲသူ့ကိုအလ္လာဟ်ရှမြတ်ကိုခေါင်းမှုပြုဖို့တဲ့ဥတီယာလေးတွေကိဗလာလေးတွေအလ္လာဟ်ကချမှတ်ပေးခဲ့တယ်ဒီအွမ်မတ်တော့လည်းအလ္လာဟ်ပဲချမှတ်ပေးတာပဲဒါတွေအားလုံးကကျွန်တော်တို့တွေကဒါကကာဘာကြီးကိုကျွန်တော်တို့ကိုးကွယ်နေတာမဟုတ်ဘူးဒီကာဘာကြီးကိုအလ္လာဟ်မလုပ်ပါစေနဲ့ဒီကာဘာကြီးကမရှိတော့ဘူးတူနေရမှာဒါပေမဲ့လည်းကျွန်တော်တို့အဲ့ဒီဘက်ကိုဥလဲရမှာပဲတဘောကပြောချင်တာနောက်ဆုံးကျွန်တော်တို့အာကာသအပြင်ကိုရောက်သွားတဲ့လူတယောက်ကဘာအပြင်ကိုရောက်သွားတယ်ဘယ်ဘက်ကိုဥလဲမလဲ तू ကြိုက်တဲ့ဘက်ကိုလဲဖိုင်နမတူဝလူဖဆမ်မဝဂျဟူလာဘယ်ဘက်ကိုပဲလဲအဲ့ဒီဘက်မှာအလ္လာဟ်ရှိတယ်ဆိုဒါကြောင့်မလို့နဖီလ်နမတ်တွေတခါလေးနဖီလ်နမတ်တွေဖတ်သွားလိုက်တဲ့အစီးနေနေပေါ်မှာစီးနေရင်းနဲ့ဟုတ်တယ်မလားနမတ်ဖတ်သွားရင်းနဲ့သူ့တွေဘက်ကနေဟိုဘက်ဒီဘက်လဲသွားတာတွေဖြစ်သွားတယ်တခါလေးကိဘလာတွေဘယ်ဘက်လဲရမှမသိဘူးဆိုမိမိရဲ့အထင်ဘယ်ဘက်ကိုပိုးပြီးထင်လဲအဲ့ဒီဘက်ကိုဥလဲပြီးဖတ်လိုက်နမတ်ပိုင်သွားတယ်ဆိုပြီးပြောတယ်ဘာဖြစ်လို့လဲဒါတွေအားလုံးအလ္လာဟ်ကဒါကအမိန့်နာခံလားမနာခံလားဆိုတာသိဖို့အတွက်အလ္လာဟ်ရှမြတ်ကစမ်းတပ်ဖို့အတွက်ဒါပါလဲ point လေးတစ်ခုလုပ်ပေးလိုက်တာဒါစမ်းတပ်ဖို့အတွက်အလ္လာဟ်ရှမြတ်ကချပေးလိုက်တဲ့အရာတခုအလ္လာဟ်အယရှင်လေးမျက်နှာလုံးမှာရှိအလ္လာဟ်အားလုံးကိုဖန်ဆင်းထားတာဖြစ်တယ်အကုန်လုံးကိုလွှမ်းခြုံထားတာဖြစ်တယ်အလ္လာဟ်ရှမြတ်ဟာအဲ့ဒီပေါ်မှာဒီအာယတ်တော်ကြားရောက်လာတဲ့ပုံစံကတော့ဒီလိုပေါ့ကောင်းမှုတွေကိုပွားများအဲ့ဒီကနေပဲသိရတာတခုကပေါ့နော်နောက်ဆက်တွဲအနေနဲ့သိရတာတခုကဘာလဲဆိုဝါလီကုလီဝီဂျဟာတွန်အားလုံးတိုင်းမှာတဲ့ဝိဂျာတွန်သူ့မှာ target တွေရှိတယ်ပန်းတိုင်တွေရှိတယ်ပြစ်မှတ်တွေရှိတယ်ရက်တီချက်ပဲပြောပေါ့ဗျာသူ့ရဲ့ဥတီယာလမ်းကြောင်းလေးတွေရှိကြတယ်တဲ့မျက်နာမူရာအရက်ဥတီယာတွေရှိကြတယ်တဲ့ဟိုဝါမဝလီဟာသူကိုယ်တိုင်နဲ့အဲ့ဒီဘက်ကိုရွေးချယ်ထားတယ်အတိတ်ဘက်တစ်ခုကတော့နောက်တစ်ခုကတော့အလ္လာဟ်ဘက်ကနေသူ့ကိုအဲ့ဒီဘက်ကိုဥလဲစေလိုက်တယ်တဘောကကျွန်တော်အနေနဲ့သာနာကိုအကျိုးပြုခြင်းနဲ့စာပေဟောပြောအရေးအသားတင်ချမှုဒါမှမဟုတ်ကျွန်တော်သွားပြီးတော့ဂျမ်အလွတ်ထွက်ပြီး gash လဲတာပဲဖြစ်ဖြစ်ပြောဆိုတာဖြစ်ဖြစ်ပရာဟီတာလုပ်တာဖြစ်ဖြစ်နောက်ဆုံးနိုင်ငံရေးပဲလုပ်တာဖြစ်ဖြစ်လူမှုရေးပဲလုပ်တာဖြစ်ဖြစ်ဘယ်လိုကငွေချေးလူဒန်းတာပဲဖြစ်ဖြစ်လှုပ်အားနဲ့ကူညီတာဖြစ်ဖြစ်တရားတော်ရဲ့စီးပေါင်တိုင်းခင်ဗျားကျွန်တော်ကလှုပ်ရှားတယ်လှုပ်ဆောင်တယ်ကျွန်တော်ရဲ့ရက်တီချက်တစ်ခုကိုကျွန်တော်ရွေးချယ်လိုက်တယ်လူတိုင်းမှာလည်းရွေးချယ်ပိုင်ခွင့်ရှိတယ်ဝါလေကွန်လင်ဝေဂျဟာတ်အကောလုံးမှာရွေးချယ်ပိုင်ခွင့်ရှိတယ်ခင်ဗျားဘုဒ္ဓဘာမှာဒါပဲလုပ်ပါဆိုပြီးပြောဒါပေမဲ့တစ်ခုပဲရှိတယ်ဘယ်အချိန်ဘယ်ကာလမှာဘယ်အရာဘယ်လောက်ထိလိုအပ်တယ်ဆိုတော့သိပြီးတော့လုပ်ရမယ်အဲ့ဒါကတော့သာသနာရဲ့အတိဆိုတာအဲ့ဒီအရာကိုပြောတာဘယ်အခြေအနေဘယ်နေရာမှာဘယ်အရာဟာဘယ်လောက်လိုအပ်လဲဆိုတာကိုသိရှိနားလည်ပြီးတော့လောက်ကင်ချင်းရဆိုရင်အဲ့ဒီအရာကိုပဲအတဖကူဟူဖီဒီလို့ခေါ်တယ်သာသနာအတိဆိုတာအဲ့ဒီအရာကိုခေါ်တာသာသနာအတိဆိုတာဘယ်အချိန်ဘယ်နေရာမှာဘယ်ကာလမှာဘယ်အရာဘယ်လောက်ထိလိုအပ်နေလဲအဲ့ဒီအရာကိုသိရဒါမှမဟုတ်အဲ့ဒီမှာမိမိရဲ့အတိမိမိရဲ့အမြင်ကဘယ်အရာဟာပိုလိုအပ်ပါတယ်လို့မြင်လဲအဲ့ဒီအရာတိုင်းကိုယ်တိုင်ကြိုးစားနေ fastabiqul khairat အဲ့ဒီမှာကောင်းမှုတွေမှာတဲ့အကိုလုံးမှာ direction နဲ့ဥတီယာတွေရှိပြီးပြီပဲတဲ့အကိုလုံးအဲ့ဒီကောင်းမှုတွေမှာတယောက်နဲ့တယောက်ပြိုင်ဆိုင်ပြီးတော့မိမိရဲ့ဘယ်ဘက်ကိုရည်စူးထားလဲရည်ရွယ်ချက်တွေထားလဲစ조사ပြီးတော့အပတ်တကုတ်စ조사ပြီးတော့အတင်တို့ဟာဆိုပါလဲရှေ့တိုးကြပါပြိုင်ဆိုင်ကြပါတဲ့ကိုရန်ကပြောထားတယ်ကိုရန်ကပြောထားတာနောက်ဆုံးအဲ့ဒီမှာဒါဘဝဆိုတဲ့အရာကြီးကတူတောင်းလေးခင်ဗျတကယ်ကိုနောင်တမလို့ဆိုတဲ့အရာကြီးကခဏနေကျွန်တော်တို့ကြောနောက်မှာပဲပေချင်းတရားကျွန်တော်တို့ကြောနောက်မှာအခုပြောနေတဲ့ကျွန်တော်ခဏနေသေသွားမလားအခုနားထောင်နေခင်ဗျလဲခဏနေသေဆုံးသွားမလားမပြောတတ်ဘူးအဲ့ဒီပေါ်မှာဒီဘာမှကိုမရေရာမတေချာတဲ့ဒီဘဝဆိုတဲ့အရာကြီးတစ်ခုမှာခင်ဗျကျွန်တော်ကသွားပြီးတော့အချီးဒီအကျိုးမဲ့လုပ်ရက်တွေမှာသွားပြီးတော့ကုံဆုံးမလားကျွန်တော်တို့တွေရဲ့အချိန်အရတမိုးရှိတယ်ငွေကြီးနဲ့ဝယ်လို့မရတဲ့အချိန်ဘယ်လိုယေဒနာမျိုးနဲ့မှဝယ်လို့မရတဲ့အချိန်အဲ့ဒီအချိန်ကိုပဲဘဝလို့ခေါ်တာပဲအဲ့ဒီအရာကိုကျွန်တော်တို့တွေတန်ဖိုးရှိအတုံးချလေအောင်တယောက်နဲ့တယောက်ကြားထဲမှာကျွန်တော်တို့တွေမတူညီမှုတွေတွေ့ကြုံလာပြီဆိုရင်လည်းပဲကျွန်တော်တို့ရဲ့တူညီတဲ့ပန်းတိုင်တစ်ခုကိုကျွန်တော်တို့ကရက်တီပြီးတော့ကျွန်တော်တို့တွေဗာလဲကိုယ့်အလုပ်ကိုရက်တီချက်ကိုစူးစမ်းတော့မယ်အင်ရှာလာအဲ့ဒီမှာအောင်မြင်မှုတွေရရှိတော့မယ်အဲ့ဒီမှာကျွန်တော်စကား3ခုလောက်လေးပဲပြောပြီးတော့ကျွန်တော်အဆုံးတတ်လိုက်တခုကတော့တစ်ခေါက်ကပညာရှိမူဖတီရှဖီဆပ်ဆိုတဲ့ပုဂ္ဂိုလ်အခုလက်ရှိမူဖတီတကီဆပ်ရဲ့အကူကကျောင်းသားတွေကိုတဲ့ Southwest Sit Blackboard မှာတူနေနဲ့ရေးလိုက်တယ်မြင်းချောင်းတစ်ချောင်းဆွဲလိုက်တယ်ဒီမြင်းချောင်းကိုတဲ့လက်နဲ့လည်းမဖြတ်ရအောင်တိုးရွားအောင်လုပ်ရမယ်တဲ့အဲ့ဒီຢာတွေနဲ့ကျောင်းသားတွေကိုနောက်နေမေးတာပေါ့ဘယ်လိုလုပ်မလဲမင်းတောင်ကိုလက်နဲ့လည်းမဖြတ်ရအောင်တိုးအောင်လုပ်ရမယ်ပြီးတော့ပေးရောက်ထားတယ်ဆိုတော့အဲ့မှာဆရာကြီးကကဲမင်းတို့ပြောပြမယ်နဘေးနားမှာပါလဲအဲ့ဒီငကူကဆွဲထားတဲ့မြင်းတက်ပုံပြီးအရှိကြီးဆွဲပေးလိုက်တယ်မတူတော့ဘူးလားဒီမြင်းကတူတော့တယ်အေးအဲ့လိုပဲတဲ့မင်းတို့လည်းကိုယ့်အလုပ်ကိုဒီဇိုင်းမမနဲ့ကြိုးပမ်းပြီးလို့ဘယ်အရာကိုအလ္လာဟ်လက်ခံမလဲအလ္လာဟ်တတ်မှတ်ထားတဲ့စီမင်းတိုင်းဖြစ်နေမလဲအဲ့ဒီကအောင်မြင်သွားမှာပဲနောက်တစ်ခုကကျွန်တော်တို့တွေအဲ့ဒီမှာမော်လာနာအဘူလ်ဟာဆန်အာလီနဒူရာဟ်မတ်တူလာဟီအလိုင်တကယ်ပုဂ္ဂိုလ်ကြီးပညာရှင်ကြီးတကယ်ကဘာကျော်ပုဂ္ဂိုလ်ကြီးကဘာပြောတော့လဲဆို
tu kalaga India naigama pure is gaja nichinoru naigama lebe eri zagayega at the winnie zebe shintani zebe babilo shintani rale tuga teadama Quran ne hadith te chekami tu pure teadama chekami pure Islam chekami pure eri pogo ya ba mai shi le so longwa ko dilo longwa chima la de khana yi tku ma sia yi ba mai shi le so ake yue de chinoru ri di chaung ne tadana ye apwe zi de ye ya de a long ha tadana ye acho twet ti thong na da man ne so yin de ake yue tadana ye acho twet di apwe zi de di chaung ne ba de ko de yat tan pi lai ya me tadana ye acho ha yat tan pi ma be phit me so yin de chino 1 second 1 minute 4တောင်မှကျွန်တော်တို့တွေရဲ့ဒီအဆောက်အဦတွေအဖွဲ့အစည်းတွေကျောင်းတွေကိုရက်တမှုတဲ့ကျွန်တော်တို့တိုးဆုံနေလို့မရဘူးတဲ့ကျွန်တော်တို့ဒါတွေကိုဗာလဲအနစ်နာခံစရေးပြဖို့အတွက်အသိရှိနေရမယ်အဲ့ဒီလောက်ကိုကျွန်တော်တို့အတွက်အရေးကြီးနေပြီအချိန်ကတဲ့တကယ်ကိုမှန်တယ်ခင်ဗျကျွန်တော်တို့ရဲ့လုံရက်တွေဘလို့တွေဖြစ်နေလဲကျွန်တော်တို့ရဲ့လုံရက်တွေလုံဆောင်ချက်တွေကတိုက်ခိုက်မှုတွေဖြစ်နေလားအွမ်မတ်ကိုနစ်နာနေလားကျွန်တော်တို့တွေကပလီထဲမှာမွတ်စလမန်ဒီမွတ်စလင်တိုင်းနဲ့ဆိုင်တဲ့ပလီမှာတူကမလာရဘူးတူကလာရမယ်ပြောနေတဲ့အခြေအနေတွေကျွန်တော်တို့တွေကရောက်နေပြီမွတ်စလမန်တွေအချင်းချင်းအစ္စလာမ်ဆိုတဲ့ခေါင်းစဉ်ကြီးအောက်မှာဒီကုရ်အာန်ကိုလက်ခံထားတယ်ဒီတမန်တော်နောက်ကိုပဲလိုက်တယ်ပြောတယ်ဒီအလ္လာဟ်တဘာဒီကိုပဲလက်ခံထားတယ်ပြောပြီးတော့ဘာဖြစ်လို့များကျွန်တော်တို့တွေအဲ့ဒီလက်ခံတဲ့လူတွေအချင်းချင်းခိုက်ရံနေဖြစ်နေရတာလေဒါတွေကိုနားလည်မှုဘာဖြစ်လို့မထားနိုင်ကြရတာလဲဒီကိစ္စရက်အဲ့ဒီမှာကျွန်တော်တို့တွေ ਨੇ ဘလို့အမြင်လေးတစ်ခုထားမလဲဆိုရင်ကျွန်တော်ရဲ့ Sheikh ကျွန်တော်ရဲ့ဆရာသမားမောင်နာအဗ္ဒူလာဟာဆနီရာဟ်မတ်တူလာအလိုင်ကပမာလေးတစ်ခုပြေးတယ်ယနေ့ယထာတွဲတွဲကိုကြည့်လိုက်ပါတဲ့အဲ့ဒီမှာအတွဲတွေအများကြီးတော့ပါတယ်တွဲနဲ့တွဲမတူညီကြဘူးသို့တော်ကြားလည်းပဲတွားနေတဲ့ပန်းတိုင်ကတော့တစ်ခုတည်းပဲတဲ့ထိုနည်း၎င်းပဲယနေ့ပတ်ဝန်းကျင်မှာမတူကွဲပြားမှုတွေအများကြီးရှိနေတော့ကြားလည်းပဲပန်းတိုင်ကတစ်ခုတည်းဖြစ်တယ်လို့အမြင်ထားလိုက်ဆိုကျွန်တော်တို့တယောက်နဲ့တယောက်တိုက်ခိုက်နေစရာမလိုကိုယ့်အလုပ်ကိုစူးစမ်းပြီးလုပ်မယ်ကိုယ့်ရဲ့အလှတရားတွေကိုကိုဖော်ပြမယ်တဘောကကိုယ့်ရဲ့ကျိုးပမှုတွေလုပ်မယ် fastabiqul khairat တယောက်နဲ့တယောက်ပို့ပြီးတော့ဗာလဲအကောင်းမှုတွေမှာပို့ပြီးတော့ဗာလဲစူးစမ်းမယ်အားထုတ်မယ်ဝိုင်းသိမ်းကူညီမှုတွေပြုလုပ်မယ်ကျွန်တော်တို့တူတယ်တွဲလုပ်မယ်မတူရင်ကျွန်တော်တို့နားလည်ပေးလိုက်မယ်တူရင်တွဲလုပ်မယ်မတူရင်နားလည်ပေးလိုက်မယ်ကိုယ့်ဘာသာကိုနေပြီးတော့ကိုယ့်အလုပ်ကိုဆက်လုပ်နေလိုက်မယ်အဲ့ဒီလိုမျိုးပုံစံနဲ့ကျွန်တော်တို့လှုပ်ဆောင်နိုင်အောင်ကျွန်တော်တို့ရဲ့နယ်မြေအခြေအနေအချိန်ကာလ data ရဲ့တောင်းဆိုချက်လဲဘာတွေလဲဆိုတော့ကျွန်တော်တို့သိမြင်မှုကိုလည်းရှေ့မှာထားပြီးတော့ကျွန်တော်တို့တွေတယောက်နဲ့တယောက်တူရင်တွဲမယ်မတူရင်နားလည်ပေးမယ်ဆိုပြီးတော့မတူကွဲပြားမှုတွေကနေတူညီတဲ့ပန်းတိုင်စီလို့ဆိုတဲ့ကျွန်တော်ရဲ့ဒီတင်ပြချက်လေးကိုကျွန်တော်တွေနဲ့ဒီမှာပဲအဆုံးသတ်လိုက်ပါတယ်အလောရှင်မြတ်ကျွန်တော်တို့တွေအားလုံးကိုကျွန်တော်တို့တွေအစ္စလာမ်ဘာသာဝင်အချင်းချင်းမှာပဲဖြစ်ဖြစ်တခြားဘာသာခြားမိတ်ဆွေတွေနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့တွေမတူညီတဲ့နေရာတွေမှာကျွန်တော်တို့တွေနားလည်ပြီးတော့တူညီတဲ့နေရာတွေမှာလက်တွဲမှန်ကန်စွာနဲ့လက်တွဲပြုလုပ်နိုင်တဲ့အရေးချင်းအားလုံးကိုချီးမြှင့်ပေးသနာတော်မူပါစေဝါမာအလိုင်နာအီလလ်ဘလာ